ယူကရိန်းစစ်ပွဲမှာအသုံးပြုဖို့ရုရှားထံပယ်သိမ်းတုံးကြီးတွေမပေးပို့ဖို့အတွက်အီရန်နိုင်ငံကို G7 အဖွဲ့ဝင်နိုင်ငံတွေကတတိပေးလိုက်ပြီးပေးပို့ခဲ့မယ်ဆိုပါကအရေးယူသွားမှာဖြစ်တယ်လို့အသိပေးလိုက်ပါတယ်။ပယ်သိမ်းတုံးကြီးတွေဒါမှမဟုတ်ဆက်ဆက်နီးပညာတွေကိုရုရှားစီပေးပို့ခဲ့မယ်ဆိုပါကအီရန်ကိုတည်သားတဲ့အရေးယူမှုအသက်တွေအပါအဝင်အလင်းအမြန်တုံ့ပြန်ရေးပြင်ဆင်ထားတယ်လို့ G7 ခေါင်းဆောင်တွေရဲ့ကြေညာချက်မှာဖော်ပြထားပါတယ်။အီရန်ကရုရှားထံဝင်ရင်ပြစ်ပယ်ထိန်းနှုံးကြီးတွေပေးပို့ထားတယ်လို့သတင်းရင်းမြစ်တွေကလည်းရိုက်တာကိုပြီးခဲ့တဲ့လကပြောထားပါဗျ။အမေရိကန်ကပိတ်ဆို့အရေးယူမှုတွေပြုလုပ်ထားပေမဲ့နှစ်နိုင်ငံလုံးဟာစည်ရေးပူးပေါင်းဆောင်ရွက်မှုတွေပုံမှုလှုပ်ဆောင်နေတယ်လို့ဆိုထားပါဗျ။ G7 ကြီးညာချက်မှာအီရန်ထုံးကြီးတွေကိုရုရှားကလက်ခံရရှိထားပြီးဖြစ်တယ်လို့ယုံကြည်သလားဆိုတာကိုဖော်ပြမှထားပဲပေးပို့နိုင်ခြင်းနဲ့ပတ်သက်ပြီးပြန်သုံးသပ်နေစေဖြစ်တယ်လို့ဖော်ပြထားပါဗျ။ဒါအပြင်အီရန်ကပယ်ထိန်းနှုံးကြီးတွေနဲ့ဆက်ဆက်နီးပညာတွေပေးပို့ဖို့စဉ်းစားနေတယ်ဆိုတဲ့သတင်းတွေကြောင့်မိမိတို့အရန်စိုးရင်မိရလို့အသိပေးထားပါတယ်။ရုရှားရဲ့အရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်ရမှာအသုံးပြုနေတဲ့ drone တွေကိုအီရန်ကပေးပို့ထားပြီးဖြစ်တယ်လို့လည်း G7 ကဆိုပါတယ်။အီရန်ကိုရုရှားထံလက်နက်ထောက်ပံ့မှုတွေအတွက်အရေးယူဖို့ဥရောပသမဂ္ဂ EU ကစဉ်းစားနေချိန်မှာ G7 ရဲ့ကြေညာချက်ထွက်ပေါ်လာတာပါ။G7 အဖွဲ့မှာအမေရိကန်၊ဗြိတိန်၊ပြင်သစ်၊ဂျာမနီ၊အီတလီ၊ကနေဒါနဲ့ဂျပန်နိုင်ငံတို့ပါဝင်ပြီးလက်ရှိဥက္ကဋ္ဌဖြစ်အီတလီကတာဝန်ယူထားတယ်လို့သိရပါဗျ။